အားလုံးပဲမင်္ဂလာပါ my tv မြန်မာမှပြန်လည်ကြိုဆိုပါတယ်ကျွန်တော်ရေဘော ET ပါဟုတ်ပြီပါကျွန်တော်တို့ဒီနေ့14ရက်နေ့မနက်ခင်းအစီအစဉ်လေးစပါမယ်အဲဒီနေ့မနက်တော့ကျွန်တော်ရေဓာတ်ပေါ့နော်ရေဓာတ်အကြောင်းလေးလည်းကျွန်တော်ရအောင်ထည့်ပြောသွားပါမယ်အဲဆိုကျွန်တော်တို့သတင်းအရင်စပြောမယ်ပေါ့နော်ဟုတ်ကဲ့ကျွန်တော်တို့ဒီနေ့တစ်တုံညာနှစ်ခွန်ဆစ်စင်ရစပြောမှာပေါ့တစ်တုံညာနှစ်ခွန်ဆစ်စင်ဒုတိယအပိုင်းနှစ်အပိုင်းနှစ်မှာကျွန်တော်တို့ဘယ်ဂျွန်လပေါ့နော်ဂျွန်လ25ရက်နေ့ကနေပြီးတော့မှဆစ်စင်စတယ်26ရက်နေ့မှာပဲဒါကြောင်မဲမျိုးအခြေစိုက်เนาะအမှတ်1စက္ခတ1ပေါ့နော်ဆစ်စင်ရေကိုကဲမှုကစစ်သားဂျက်ဖတ်စစ်သား18ဦးတန်းတက်ချတယ်ဆစ်စင်ရေ5ရက်တာကာလမှာဘုံမူတူဘူကြီး4ဦးပါဝင်ရန်သူတပ်ဖွဲ့ဝင်53ဦးတန်းတက်ချအလင်းဝင်လာတယ်နောက်တော့ကမရိယာမျိုးနယ်စစ်မြေပြင်မှာစစ်တုံးက64ဦးထိရှိတယ်လက်နက်ပေါင်း125လက်အထိရရှိထားတယ်ဒါပြည်သူ့ကာကွယ်ရေးတပ်မတော်မန္တလေးကထုတ်ပြန်တယ်ပေါ့နော်အဲ့တော့မရိယာမျိုးနယ်အတွင်းမှာဖြတ်တောက်ရေးတောင်းယူထားတဲ့ဘက်ကဖအဖွဲ့တွေစစ်တုံးက16ဦးရရှိထားတယ်ပေါ့နော်အဲ့စင်ကူးနယ်မြေစစ်စင်ရေးအတွင်းမှာဒုတိယဗိုလ်ကြီးလှိုင်ထွန်းအောင်ပေါ့နော် ODS 19ကအပါဝင်ကျွန်တော်တို့အကြမ်းဖက်တပ်ဖွဲ့ဝင်15ဦးအရှင်ဖမ်းမိထားတယ်အဲ့ဒါအပြင်ကျွန်တော်တို့လာရှိုးမြို့နယ်နမ်ပေါင်ဖြူဟာစခန်းသိမ့်ပိုက်တုံးကအင်အား300ကျော်ကိုကန့်ဒါကိုကန့်တက်ကပေါ့နော်ကိုကန့်တက်ကိုလက်နက်ချအညာခံခဲ့တယ်လို့သတင်းတွေထွက်ပေါ်တယ်အဲ့စင်းတွေကိုကြည့်လိုက်လို့ရှိရင်ကျွန်တော်တို့ရန်သူအင်အား465ဦး165အပေါင်300ပေါ့နော်လက်နက်ချအညာခံပြီးတော့စစ်တုံးပန်းအဖြစ်ဖမ်းဆီးခံရတာကိုတွေ့ရတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဒီအင်အားအဲတရင်3ရင်းစာတရင်300လောက်ရှိတယ်ပေါ့နော်တရင်300ကျွန်တော်တို့100ကျော်150ဒါအများဆုံးပဲတရင်စစ်တပ်ကသူမျိုးဖြစ်တယ်မိမျိုးအလဲပိုင်းတိုင်းစစ်ထဏာချုပ်ဖြစ်တယ်မန္တလေးမျိုးအရှေ့မြောက်တိုင်းစစ်ထဏာချုပ်ဖြစ်တယ်လာရှိုးမျိုးတို့ကိုအာဂျားကအနေမြေစစ်တပ်ဘက်ကအုပ်ချုပ်ထောက်ပံ့မှုနဲ့ဆက်သွယ်ရေးကောင်းမွန်တဲ့နေမြေနောက်တက်အမြောင်များချထားတဲ့နေမြေတွေမှာဒါပြည်သူ့ကာကွယ်ရေးတပ်မတော်နဲ့ညီနောင်မဟာမိတ်တပ်ဖွဲ့ကစစ်ဆင်လာတော့ဒါအင်အား400နီးပါးလက်နက်ချတယ်အစစ်တုံးပန်းဖြစ်ဖမ်းဆီးတာကိုကြည့်လို့ရှိရင်ဒါစစ်တပ်ရဲ့တိုက်စွမ်းရေးကိုသိတာထင်ရှားပါတယ်တဲ့နော်အဲ့တော့ဂျန်စစ်အာလာရှင်နောက်လိုက်ဒီနေ့အနေနဲ့လည်းနော်အချိန်ကြီးလက်နက်ချပြီးတပ်ကိုစွန့်ခွာဖို့ဒါတိုက်တွန်းထားတယ်ပေါ့ဗျာနော်ဒါကတော့ကျွန်တော်တို့အခုလက်နက်ချတဲ့တုံးပန်းအရေးအတွက်ကိုပြောတာပါပေါ့နော်နောက်တစ်ခုကတော့ကျွန်တော်တို့မီဇိုရန်နော်မီဇိုရန်ကိစ္စမီဇိုရန်ကိစ္စကအချိန်ကြီးနည်းနည်းဆိုးလာတယ်ပေါ့နော်အဲမီဇိုရန်အိန္ဒိယနိုင်ငံမီဇိုရန်ပြည်နယ်လောင်တလိုင်ခရိုင်ကနေတဆင့်ချင်းပြည်နယ်ပလောဝါကိုဖြတ်ပြီးတော့ရခိုင်ဒေသကိုပစ္စည်းကုန်ပစ္စည်းတွေတင်ပို့နေတဲ့လမ်းကြောင်းကိုပိတ်ထားတဲ့ရက်20ဖြစ်လာပြီပေါ့နော်ရက်20ခန့်ရှိလာပြီအဲ့တော့အဲ့ဒါကိုကျွန်တော်တို့ဒီဘိုးလိုင်းလူငယ်အစည်းအရုံးပေါ့နော် CYLA ကပိတ်တာပေါ့နော်အဲ့တိုက်ပွဲစတင်ချိန်ကနေစပြီးဒီလမ်းခီးပိတ်ဆို့ထားတာကုန်စည်တွေအဲကျွန်တော်တို့ကုန်စည်ပြတ်တောက်မှုတန်ကိုစိုးစိုးဝါးအခန်းကြီးအချိန်မှာအိန္ဒိယဘက်ကကုန်စည်တွေကိုနော်တည်ယူဝင်ရဖို့စ조사ခဲ့တယ်အေအေကနော်လက်ရှိမှာဒီအိန္ဒိယကုန်စည်လမ်းကိုပိတ်ထားတဲ့အပြင်ရခိုင်ပြည်နယ်မှာကုန်စည်ပြတ်လတ်မှုဈေးနှုန်းအဆမတန်ကြီးမြင့်မှုတွေကိုကြုံတွေ့နေရတယ်အခုကုန်စည်တည်ယူနိုင်တာကအိန္ဒိယလမ်းတစ်လမ်းပဲရှိတယ်တဲ့အခုအဲ့လမ်းကြောင်းကိုပိတ်လိုက်တော့ပြည်သူတွေပြန်ပြီးကုန်ပြတ်လတ်မှုကိုခံစားနေရတယ်ပေါ့နော်ကုန်ပစ္စည်းထပ်မဝင်တော့ဈေးနှုန်းတွေကလည်းတစ်နေ့ထက်တစ်နေ့မြင့်လာတယ်တဲ့ကြာလာတဲ့အမြတ်ဒီထက်ပိုဆိုးမယ်လို့ဒါကုန်တယ်တူကပြောတယ်ပေါ့နော်လက်ရှိမှာဈေးနှုန်းတွေကလီတာ20ဆက်စားသုံးစီတပူ2,600ပေါ့နော်ကျပ်တုံတွေတပိတ်တာကို3,000ကျပ်တုံပြူတပိတ်တာကို5,000နေပါပေါ့နော်အဲ့လိုအနေထားမျိုးရှိတယ်ပေါ့ဗျာဒါအသေးစိတ်ပြောအောင်ခြုံငုံပြောရလို့ရှိရင်တော့ဒါလမ်းကိုပိတ်ထားရက်20ဖြစ်လာတဲ့အတွက်ကြောင့်မို့ဒေသခံတွေဒါကုန်ပစ္စည်းရှာပါမှုပြက်လက်မှုတန်ကိုခံလာရတဲ့သဘောပေါ့နော်အဲ့တော့ကြည့်လိုက်ရင်တော့ CYLA ကတရားခံပေါ့နော် CYLA ကရုံမာတယ်လို့ပြောရမှာပေါ့နော်ဒါပေမဲ့ CYLA ရဲ့နောက်မှာရုံမာတဲ့အစုဖွဲ့ရှိနေတယ်လို့ကျွန်တော်တို့ကဒါပြောချင်တယ်ပေါ့နော်ပြောချင်တယ် CYLA ရဲ့နောက်မှာရုံမာတဲ့အစုဖွဲ့ကတော့ဒါကိုယ့်ကိုယ်ကိုသိမှာပေါ့ဟုတ်တယ်မလားနော်ကိုယ့်ကိုယ်သိမှာအဲ့တော့ကျွန်တော်ကတော့ဒီ CNA CNF ရဲ့လုံပုံလုံနည်းတွေနော်လုံနေတဲ့ကိစ္စတွေတော်တော်သဘောမတွေ့ဘူးဖြစ်နေပေါ့နော်တော်တော်သဘောမတွေ့ဘူးဖြစ်နေအဲ့တော့ကျွန်တော်တို့အဲတော်လိုင်းရေးစတော့ကတော်လိုင်းမစခင်ပေါ့တော်လိုင်းမစခင်မှာဒီ CNA CNF အင်အားဘာမှရှိရမဟုတ်နော်ဘာမှမရှိဘူးအဲ့တော့2021တော်လိုင်းစတဲ့အချိန်မှာချင်းပြည်နယ်မှာတိုက်ပွဲတွေဖြစ်လာတာအဲ့တော့ချင်းလူငယ်တွေပေါ့နော်မျိုးဆက်သစ်လူငယ်တွေကဒီ CNA CNF တွေဝင်ကြတယ်ဝင်ကြတဲ့အချိန်မှာဘာတွေဖြစ်လာလဲဆိုတော့အော်ပေါ့နော်ခ
ခွဲခြားဆက်ဆံတာတွေပေါ့နော်ချင်းတွေကလည်းအမျိုးမျိုးပြနော်မမတူဘူးချင်းတို့အဲပလဝချင်းတို့အဲ့လိုပေါ့နော်တမျိုးတစ်ချင်းဖြစ်နေနော်တမျိုးတစ်ချင်းဆိုတော့အချင်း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 ပါလေအဲ့လိုခွဲခြားဆက်ဆံတာတွေရှိလာတဲ့အခါကျတော့ကျွန်တော်တို့အတွေးခေါ်တွေလွတ်လပ်လာတဲ့ချင်းလူငယ်တွေကအဲ့မှာခွဲထွက်ပြီးတော့မှချင်းကြီးနောင်မဟာမိတ်ပေါ့နော်အဲချင်းကြီးနောင်မဟာမိတ်ဆိုပြီးတော့ချင်းကြီးနောင်မဟာမိတ်ဆိုပြီးတော့မှဒါထူထောင်နေပေါ့အဲ့ဒီကနေပြီးတော့ချင်းကြီးနောင်မဟာမိတ်ကအဲသူတို့ဒီထူထောင်ပြီးတဲ့နောက်ပိုင်းမှာဒီလူငယ်တွေကချင်းလူငယ်တွေပေါ့ချင်းလူငယ်တွေကလက်နက်တွေအကူအညီတောင်းနေဒီ NUG တို့ဘာလို့လဲတောင်းနေပေါ့နော်ဒါကျွန်တော်တို့အတွင်းနေရအသိရလက်နက်တွေကအကူအညီတောင်းနေမရခဲ့ဘူးပေါ့နော်တိုက်ပွဲဖော်ဆောင်မှုတွေအခက်အခဲတွေဖြစ်ခဲ့တယ်ဒီတူပီးတွေနဲ့သူတို့တွေအသက်ဆက်ခဲ့ရတယ်အဲ့ဒါကိုကျွန်တော်တို့ဒီ AA ရှေ့ရနေပြီးတော့မှ AA ရဲ့ပြုစုပြောင်းထောင်မှုနဲ့ဒီချင်းကြီးနောင်မာမီအဖွဲ့တွေကအင်အားကြီးထွားလာတယ်ချင်းပြည်နယ်ရဲ့နော်ဒီမျိုးတွေကိုဒါတင်ပိုက်လာနိုင်ခဲ့တယ်ပေါ့နော် AA ရဲ့အကူအညီနဲ့အဲအဲ့ဒါကိုအခု CNA CNF ကပြောရင် jealous ဖြစ်တာပေါ့နော်ဂျေဝင်နေပေါ့ဗျာဂျေကြိုက်တယ်ပေါ့ကျွန်တော်တို့ဖြစ်စကားနဲ့ပြောရင်နော်မနာလိုဘူးပေါ့ဗျာနော်အဲ့တော့လောကကြီးမှာကျွန်တော်ပြောဖို့ပါရဖြစ်ရှင်းရအခက်ဆုံးပြဿနာကအိတ်တာမြင့်စရိယာစိတ်ပဲနော်အဲ့တော့မနာလိုဝင်တိုတဲ့စိတ်ပေါ့နော်အဲ့ဒီကိစ္စကတော်တော်ဖြစ်ရှင်းရခက်တဲ့ကိစ္စနော်အဲ့တော့ဟုတ်ပြီအဲ့ဒီနောက်မှာဘယ်သူတွေရှိနေတယ်ဆိုတော့ရှိနေတဲ့လူတွေလည်းရှိတယ်နော်ရှိနေတဲ့လူတွေလည်းရှိတယ်တစုတစ်ခုရဲ့ကောင်းစားရေးတပါတီကောင်းစားရေးလုပ်နေတဲ့အဖွဲ့တွေလည်းရှိတယ်နော်အဲ့ဒီအဖွဲ့တွေရဲ့လုံးရက်တွေကြောင်းဒီနေ့ CYLA ကရခိုင်ပြည်နယ်ကိုပို့မဲ့ကုန်ပစ္စည်းတွေကိုဒါပိတ်ပလိုက်တယ်ပေါ့နော်ပိတ်ပလိုက်တော့ရခိုင်မှာရှိနေတဲ့ကိုယ့်ရဲ့ရခိုင်လူမျိုးတွေပေါ့ဗျာရခိုင်လူမျိုးတွေဒါအခက်ခဲကြုံရတယ်ဒီလိုအခက်ခဲကြုံအောင်ဒါအောက်တန်းကျတဲ့လုံးရက်နဲ့လှုပ်တာပေါ့နော်ပြောရရင်တော့အများကြီးပဲကျွန်တော်နောက်ပိုင်းမှာပြောစရာတွေလည်းရှိနေတယ်ကျွန်တော်တို့ကအဲ့ချင်းကြောင်းကိုကောင်းကောင်းသိတယ်ဘာဖြစ်လို့ဆိုတော့ကျွန်တော်တို့မှာချင်းနဲ့ပတ်သက်တဲ့မိတ်ဆွေတွေအများကြီးပဲเนาะအများကြီးပဲပြောရရင်အများကြီးပဲပြာနော်အများကြီးပဲကျွန်တော်မပြောချင်တော့ဒီလောက်ပဲပြောချင်တယ်အဲ့တော့မယုံမှကြပါနဲ့လို့ပဲဒီနေရာကနေပြောချင်တယ်နော်အဲ့တော့ဒီနိုင်ငံထဲမှာနေကြတဲ့လူတွေအားလုံးဟာကျွန်တော်တို့ရဲ့အတိုင်းသားတွေပဲဖြစ်တယ်ကျွန်တော်တို့ရဲ့ညီကိုမောင်နှမတွေပဲဖြစ်တယ်နော်ယုံမှတာနည်းနည်းလေးတရားထွန်လာပြီနော်သိတယ်အခုအဲကျွန်တော်တို့ CNA CNF ကခေါင်းဆောင်နေကျွန်တော်တို့သိတယ်နော်ရွှေခါတို့ပါတို့နော်သိတာပဲနော်ရင်တော့ကျွန်တော်တို့ခေါင်းဆောင်ပိုင်းထဲမှာ slide ဆန်လုံးလို့ပါဆိုတာလောက်ကြံခံရတဲ့လူတွေเนาะလောက်ကြံခံရတဲ့အနေထားတွေအဲသူတို့တွေလူတော်တွေเนาะအခုနောက်ပိုင်းဒါရွှေခါတို့ပါတို့ပေါ်လာတာပေါ့เนาะဒီဘဲတွေဆိုလို့ရှိရင်ဒါပြောရရင်ဟိုခေါင်းဆောင်ပိုင်းထဲမှာတတိယအဆင့်လောက်ပဲရှိတယ်เนาะတတိယအဆင့်လောက်ပဲရှိတယ်เนาะနောက်တစ်ခုကအဲ့ကြားထဲမှာတိုင်းသားတွေကြားထဲမှာပါတီတွေခြေရှုပ်နေတဲ့ကိစ္စတွေရှိတယ်တော်ပြီဗျာအဲ့လောက်ပဲအဲ့တော့မန်လေးပြည်ကကိုဝေမျိုးကျော်နော်ကိုဝေမျိုးကျော်ကဓာတ်ပုံနေနဲ့တက်လာတယ်ဟိုဂျင်းနူးစရာပေါ့ဗျာနော်သူ့အိမ်ချိတ်ပိတ်ထားတဲ့သူ့အိမ်တော့ခတ်ထားတဲ့သူ့အိမ်သူကိုယ်တိုင်တော့ဖွင့်ပြီသူ့အိမ်သူပြန်ဝင်ခဲ့ပြီပေါ့နော်ပြန်ဝင်ခဲ့ပြီဒါကတော့ကျွန်တော်တို့ပျော်ရှင်စရာဂျင်းနူးစရာအကွက်ပေါ့နော်နောက်ကျွန်တော်တို့အဲ့မှာပင်လေကြီးတိုက်ပွဲပင်လေကြီးတိုက်ပွဲမှာမှတ်တမ်းပေါ့နော်ပင်လေကြီးတိုက်ပွဲမှတ်တမ်းဖူဂျူဖိုင်လေးကျွန်တော် Telegram မှာတင်ပေးထားပါတယ်အဲ့ဒီမှာပင်လေကြီးတိုက်ပွဲကိုဘာပြောလဲဆိုတော့ဟိုကောင်ဟုတ်ကောငကြောဆူငကြောင်ဆူအဲကျွန်းဆူကျွန်းဆူမင်းပြောတော့ဟလာခေါင်းဖြတ်တတ်မယ်လို့ပါလို့မင်းပြောရလဲအမပင်လေကြီးတိုက်ဖွဲရဲ့ဗီဒီယိုဖိုင်လာကြည့်ကွာအမ ET channel ထဲမှာရှိတယ်နော်ကျွန်းဆူရောင်အာ PDF တွေကလေးတွေဘယ်လိုမျိုးလှုပ်သွားတယ်လဲဆိုတာဟမ်မင်းတို့ပြောသလိုလားမင်းတို့ပြောတာ ਨੇ စန့်ကျင်ပတ်လားဆိုတာအဲကျွန်းဆူတို့သွားကြည့်နော်ငါတို့ကလူတွေကနော်လူတွေဆိုတော့လူစိတ်ရှိတယ်မင်းတို့လိုအုံနောက်တလုံးမပါတဲ့ကောင်တွေမဟုတ်ဘူးမင်းတို့ကအုံနောက်အောင်ချမ်းမပါတဲ့ကောင်အဲ့တော့ဟုတ်ပြီအဲ့ဆိုလို့ရှိရင်ကျွန်တော်တို့ဟိုဟာလေးပေါ့ရေတဲ့အကြောင်းလေးကျွန်တော်ပြောပြမှာနော်ရေတဲ့အကြောင်းလေးကျွန်တော်ရေတဲ့မှာကရေတဲ့မှာဘယ်လိုရှိလဲဆိုတော့သူကကကရေပေါ့ကကရေရှိတယ်နောက်တကအလဲပိုင်းရေတဲ့ကုကံမှုဌာနချုပ်ရှိတယ်နှစ်ခုရှိပါတယ်နော်နောက်ရေတဲ့သင်္ဘောချင်းဌာနချုပ်ရှိတယ်သုံးခုအော်ရေတဲ့လေးချင်းဌာနချုပ်ရှိတယ်နောက်တစ်ခါအဲရေတဲ့စကန်ပေါ့ညရေတဲ့စကန်ကတညဝရီရှိတယ်တမ္မဝရီရှိတယ်အေယဝရီရှိတယ်မောရဝရီရှိတယ်เนาะနောက်တစ်ခါတနင်္လာရေတဲ့စကန်ဌာနချုပ်ရှိတယ်အဲအလုံးစုစုပေါ့9ခု9ခုပြီးတော့သူကလေးချင်းအကြောင်းနေရေတဲ့လေးချင်းအကြောင်းရေတဲ့ပင်မတိုင်းတာရေတက်เนาะနောက်တစ်ခါ viewer စုတွေရှိတယ်เนาะအမှတ်1 viewer ရေရင်စု2 viewer ရေရင်စု3 viewer ရေရင်4 viewer ရေရင်စုအဲ့လိုရေရင်စုတွေရှိတယ်နောက်တစ်ခါရေငုံတင်မောအရေးရင်စုရှိရပေါ့နော်အဲအဲ့ဒါပြီးတဲ့အခါကျတော့သူကဘာတွေထောက်ရှိသေးလဲဆိုတော့အဲရေတဲ့ပင်မလက်နက်ခဲရင်ကြောက်လက်နက်ခဲရင်မိကြောက်တက်နော်ပင်မဆက်သွယ်ရေးပင်မဆက်မှုလက်မှုပင်မပစ္စည်းတိတ်နော်
ရင်ငုတ်တဲ့ယူပို့ဆောင်ရေးအမှတ်တစ်စစ်ဖက်ရေးရနောက်အမှတ်နှစ်စစ်ဖက်ရေးရအရှိပေါ့နော်ရှိစာဖာပေါ့ဗျာစာဖာရှိပေါ့နောက်တထိန်တထိန်အရှိပေါ့နော်နောက်စေးယုံရေးတဲ့စေးယုံပေါ့နော်နောက်တစ်ခါရေးတဲ့စစ်တီဝိုင်းရေးတဲ့စုဆောင်ရင်စုစုပေါင်း28တက်ရှိတယ်နော်28ခုရှိတယ်အဲ့ဒီမှာမှသူကခွဲအခွဲတွေရှိတယ်ခွဲတွေဆိုလို့ရှိရင်ကျွန်တော်တို့ရင်ကုန်သင်္ဘောရေရင်စုအောက်မှာဆိုလို့ရှိရင်81 82 83အဲ့လိုရှိတယ်နောက်တစ်ခါကျွန်တော်တို့ရေဒက်စကန်ဌာနချုပ်တွေမှာဆိုလို့ရှိရင်သူကဆက်သွယ်ရေးရှိတယ်ရေဒက်ပေါ့နော်ရေဒက်ဆက်သွယ်ရေးရှိတယ်ရေဒက်ပစ္စည်းရင်းရှိတယ်ရေဒက်အုပ်ချုပ်ရေးရှိတယ်ရေဒက်လက်နက်ခဲယမ်းရှိတယ်ရေဒက်စက်မှုလက်မှုရှိတယ်ရေဒက်ရေရင်စုရှိတယ်ရေဒက်လေ့ကျင့်တပ်ရှိတယ်ရေဒက်အခြေစိုက်နောက်ရေဒက်ရှေ့တန်းစခန်းအဲ့ဒါမျိုးရှိတယ်ပေါ့နော်အဲ့ဒါကရေဒက်စကန်ဆာဌာနချုပ်ဌာနချုပ်တွေအတိုင်းမှာအဲ့တိုင်းပဲအဲ့တိုင်းပဲအဲ့တော့ဒီနေ့ကျွန်တော်တို့အရခတ်တက်တော်နဲ့တိုက်ပွဲဆင်နွှဲပြီးတော့မှခွက်ခွက်လန်အောင်ရှုံးနေတာက viewer 3စစ်တွေအမှတ်3စစ် viewer အမှတ်3 viewer စစ်ရေးရင်စုပေါ့နော်အဲ့ရေးရင်စုအဲ့ဖွင့်နေချတယ်ဒီကနေ့ကျွန်တော်တို့အရခတ်တက်တော်နဲ့ပေါ့နော်အရခတ်တက်တော်နဲ့ပြင်းနေတာအဲ့ဖွင့်နေပြီးလို့ရှိရင်နောက်ဘာလာမလဲဆိုတော့ကြောက်ဖြူလာကြောက်ဖြူဆိုလို့ရှိရင်ကျွန်တော်တို့တညောင်ရီရေတဲ့စကန်ဌာနချုပ်နဲ့ပြင်းလိုက်မယ်။ဒါသူ့ရဲ့ဖွဲ့စည်းပုံပေါ့။သူ့ရဲ့ဖွဲ့စည်းပုံကအဲ့လိုမျိုးပါ။ဒါတက်တယ်ကအားလုံးစုစုပေါင်းဆိုလို့ရှိရင်သူကကျွန်တော်တို့28ဌာနရှိတယ်ပေါ့နော်။28ဌာန။နောက်တစ်ခါကျွန်တော်တို့အဲ့မှာရေရင်တွေပေါ့။ရေရင်တွေမှာဆိုတော့မဟာရေရင်ရှိတယ်။မဟာရေရင်က10စီး10စီး။အဲဒီကောင်ကကျွန်တော်တို့အဲ့မဟာရေရင်တွေက free gate တွေပဲ။ free gate တွေပဲ။အဲပြောရအဲ့ free gate တွေကမြန်မာပြည်မှာစောက်တာများတယ်ဟင်မြန်မာပြည်မှာမြန်မာတင်မောချင်းသူတို့ရေးတဲ့တင်မောချင်းอ่ะဗောနော် free gate တွေစောက်တာများတယ်နောက်တစ်ခါရန်ဗောနော်သူကရန်ဆိုရန်စလုံးပါတဲ့កောင်းနေရန်စလုံးရန်တိုင်းအောင်လို့ရန်ကြီးအောင်လို့ရန်စစ်အောင်လို့ရန်ငင်းအောင်လို့စသဖြင့်ဗောနော်ရန်အေးအောင်လို့ရန်ပါတဲ့កောင်းနေเนาะအဲသူကရန်အုပ်စုလို့ခေါ်တယ်အဲ့ဒီកောင်းကရန်3ည3ခုပေါ့အဲ့ဒီកောင်းက12စီးရှိတယ်เนาะအဲ့ဒီកောင်း12စီးရှိတယ်အဲ့ဒီကောင်ကြီးကရန်အုပ်စုကသူကပြောရလို့ရှိရင်ကင်းလှဲ့တာတို့ဘာတို့အဲ့လိုမျိုးပေါ့နော်အဲ့လိုသွားတယ်ဒီကောင်ကြီးကဒုတိယကဘာစစ်လက်ကျန်တယ်နော်နောက်တစ်ခါကကျွန်တော်တို့အဲ 1G ဆိုတာရှိတယ် 1G ဆိုတာမာကတို့စိတ်ဒရာတို့ဒူဝါတို့အဲ့ကောင်က6စီးရှိတယ်နော်နောက်တစ်ခါအင်းမျိုးစားတယ်အင်းမျိုးစားရင်ရေရင်နေရှိသေးတယ်နော်အဲ့ကောင်က4စီးရှိတယ်နောက်ပင်လေသွားကန်းထိုးရင်နေပင်လေသွားကန်းထိုးရင်ကန်းထိုးရင်နေ2စီးရှိတယ်ပင်လေသွားကန်းထိုးရင်နော်နောက်တစ်ခါကျွန်တော်တို့တင်ကားကန်းထိုးရင်က5စီးရှိတယ်နောက်တစ်ခါကျွန်တော်တို့ထောက်ဖို့ရည်ရင်က3စီးရှိတယ်။နောက်ပြီးတော့အခြားရည်ရင်ပေါ့နော်။ရည်ရင်အမြီးကတော့ဥပမာကျွန်တော်တို့အဲဆေးလက်ခုတဲ့ရည်ရင်တွေရှိတယ်။ဥပမာကျွန်တော်တန်လွင်တို့ပေါ့။ပင်လေသွားဆေးုံဆေးုံပေါ့နော်ဆေးုံအဲ့ဒါနောက်ပြီးရတနာဘုံတို့စသဖြင့်ပေါ့ဗျာ။အဲ့လိုဟာမျိုးက8စီးရှိတယ်။နောက်တော့တွဲဆွဲတွေတွဲဆွဲဆိုတာတွဲဆွဲရည်ရင်ဆိုတာဘာလဲဆိုတော့အဲ့ကောင်က8စီးရှိတယ်။တွဲဆွဲကငကားပေါ့နော်။အဲ့ဒီကောင်တွေကကျွန်တော်တို့တင်မောကြီးတွေကန်ကတ်တော့မယ်ဆိုလို့ရှိရင်အော်ကျွန်တော်တို့ဒီကားတွေလိုမျိုးသူကပက်ကင်းတခါတည်းထိုးလို့မရအောင်အဲ့တော့ဆွဲလိုက်တွန်းလိုက်ဆွဲလိုက်တွန်းလိုက်နေအဲ့အဲ့လိုရှည်ရင်နေအသေးတွေပေါ့နော်အဲ့အဲ့ဒီကောင်လေအဲ့ဒီကောင်က8စီးရှိတယ်စုစုပေါင်း58စီးလားမသိဘူးနော်အဲ့လိုရှိတယ်အဲ့ဒါကတက်မတော်မှာရှိတယ်ရည်ရင်တွေကြီးပဲဟုတ်ပြီအဲ့သူတို့ကဘာတွေလောက်ကြလဲဆိုတော့ဒီကျွန်တော်တို့မဟာရည်ရင် free gate တွေပေါ့နော် free gate တွေကအဲစစ်တိုက်တဲ့နေရာတွေမှာသုံးတယ်နောက်ပြီးတော့နိုင်ငံခြားဟုတ်ပေါ့နော်နိုင်ငံခြားသွားတဲ့နေရာတွေမှာသုံးတယ် free gate တွေကအများသောအားဖြင့်ပေါ့နော်အဲ့တော့တကယ်ပင်လယ်ထဲမှာပင်လယ်ကမ်းရိုးတန်းမှာသွားတဲ့ကောင်တွေကရန်ကြီးအောင်လို့ရန်ကြီးအောင်လို့နောက်တော့ 1G လို့နော်အဲ့ဒါမျိုးအမာကတော့စိတ်ဒရာတို့ပေါ့ဗျာဒူဝင်ဒူဝတို့အဲ့ကောင်တွေအဲ့ကောင်တွေကဒါလုံုံကြီးထွက်ရတဲ့ရေရင်တွေပေါ့နော်လုံုံကြီးထွက်ပင်လယ်ထဲကိုလည်းထွက်တယ်မြေကြောင်းလည်းထွက်တယ်ပေါ့နော်အဲ့တော့ free gate တွေကအာမြေတို့ကျွန်တော်တို့မြန်မာနိုင်ငံမှာစောက်တာပဲဆိုပြီးတော့အထင်ကြီးစရာကောင်းသလားဆိုတော့အထင်ကြီးစရာမကောင်းပါဘူး။ဘာလို့လဲဆိုတော့အဲ့ free gate တွေကကျွန်တော်တို့ကိုရီးယားရဲ့စောက်တာမြန်မာနိုင်ငံမှာမြန်မာနိုင်ငံမှာကိုရီးယားရဲ့စောက်တယ်။ဂျန်နဲ့အတွင်းကလီစာတွေကိုလိုအပ်တဲ့ပစ္စည်းတွေနိုင်ငံသားတွေဝယ်ရတယ်။အဲ့တော့နိုင်ငံသားတွေဝယ်ရတဲ့နေရာမှာကျွန်တော်ရှေ့ပိုင်းနေမှာကျွန်တော်ခဏခဏပြောခဲ့တယ်လို့ပဲ။ quality တွေ short ဝယ်တယ်။အဲပစ္စည်းတွေ short ဝယ်တယ်။အဲ့လိုမျိုးတွေလုပ်တယ်ပေါ့နော်။အဲ့တော့ဘယ်လောက်ထိလုပ်တယ်လဲဆိုလို့ရှိရင်ကျွန်တော်အခုနောက်ပိုင်းမှာဒီရေတက်တွေမှာကအဲ control system နေနဲ့သွားတာ computer system နေရော control system နေနဲ့အဲ့တော့သူကအဲ့ဒီ control system တွေကိုသူဖြုတ်ချခဲ့တာเนาะအခုအဲ့ free gate ဆင်တဲ့ free gate ဆင်တဲ့ set တွေမှာဆိုလို့ရှိရင်ပေါ့နော်အဲ့ system တွေကိုဖြုတ်ချခဲ့တဲ့အခါကျတော့ဒီလဲရောက်လဲရောက်ပါအဲ့ဒါတွေကသူတို့ဘလို့မှတုံးမရတုံးမရတော့အခက်ခဲတွေတွေ့တယ်အခက်ခဲတွေတွေ့ပြီးတော့မှအဲ့ဒီမှာအဲ့ control system ကိုအဲပြန်ပြီးတော့လုပ်နိုင်တဲ့လူက2ယောက်ပဲရှိတယ်
နှစ်ယောက်ကဘူကြီးတစ်ယောက်ပေါ့နော်ဘူကြီးတစ်ယောက်ရဲ့နောက်တစ်ခါကျွန်တော်တို့သူတို့ဟိုပုံးကဆင်းလာတာမျိုးတက်ချက်ကြီးတစ်ယောက်ရဲ့နော်အဲယာသခယာသခမှာတယ်နော်ယာသခမှာသူတို့ထားတာအဲ့နှစ်ကောင်အဲ့နှစ်ကောင်ကလုတ်ပေးရတာပေါ့နော်အဲ့တော့ဟိုကဝယ်လာလို့ရှိရင်အဲ့လိုတွေမပါဘူးပစ္စည်းတွေအဲ့လိုမပါဘူးတမန်ကမပါတာရှော့ဝယ်တာပေါ့နော်ရှော့ဝယ်ဒီရောက်တဲ့အခါကျတော့ပြဿနာတွေတက်ပြဿနာတွေအဲ့နှစ်ကောင်ကလုံးဝအဲ့နှစ်ကောင်ကလုံးဝတဲ့အခါကျတော့ original တိုင်းပဲဖြစ်မယ်အဲ့ဒါမျိုးတွေပေါ့နော်အဲ့ menu ရပြောင်းတဲ့ဟာတွေပြောင်းပေါ့နော်အဲ့ဒါမျိုးတွေပေါ့အဲ့တော့ဒီကောင်တွေကအဲ့နေရာနေငွေဝင်ပေါ့ရတယ်ငွေဝင်ပေါ့ရှာတယ်ပေါ့နော်အဲ့တော့ဒါမဲ့အဲ့နှစ်ကောင်ကလည်းကောင်းကောင်းထားလာဆိုအဲ့နှစ်ကောင်ကကိုရောင်လေးထဲမှာတယ်နော်ကိုရောင်လေးထဲမှာသူတို့နှစ်ယောက်ပေါ့အခန်းကန်ပြီးတော့အဲ့လိုထားတယ်ဆိုလူပြိုတွေနဲ့တူပါတယ်နော်အဲ့ဒါမျိုးအဲ့ဒါမျိုးနော်ရေထဲမှာအဲ့လိုနောက်ပြီးတော့ကျွန်တော်တို့ဒီအင်ဒီနာချင်းနိုင်ငံတွေမှာဆိုလို့ရှိရင်ရေထဲမှာအဲ့လို control system တွေကိုထိန်းချုပ်တဲ့ပညာရှင်တွေ engineering ပေါ့နော်သူတို့တွေကယာနဲ့ထောင်နေချင်ရှိတယ်နော်ဒါကျွန်တော်တို့အိန္ဒိယရေထဲမှာဆိုလို့ရှိရင်အဲ့လို system တွေမျိုးကိုကိုင်နေတဲ့ engineer တွေက3,000လောက်ရှိတယ်သူတို့ system မှာ2ယောက်ပဲရှိတယ်နော်2ယောက်ပဲရှိတယ်အဲ့လိုပြောရင်ယုံမှာတော့မဟုတ်ဘူးနော်2ယောက်ပဲရှိတယ်အဲ့တော့ဟုတ်ပြီနောက်တစ်ခုသူတို့ရှိမှာဘယ်သူကအကြီးဆုံးလဲ CEO ကအကြီးဆုံး CEO ဟောသူကဟောပေါ့ commanding officer ပေါ့နော်နောက် exo executive officer ပေါ့နော်နောက် EO ကို engineering officer ပေါ့သူအဲ့လိုအဲ့3ယောက်ရှိတယ်ပေါ့နော်ဒါကတော့အထက်ပိုင်းအကြီးတွေပေါ့အထက်ပိုင်းအကြီးတွေ CEO ကအကြီးဆုံးပေါ့ CEO ကကျွန်တော်တို့ဒုတိယဘုံမူကြီးရှိသလိုဘုံမူကြီးလည်းရှိတယ်ဟိုတလောတော့ကဒါရခိုင်မှာကျွန်တော်တို့ညက်သွားတယ်ဘုံမူကြီးပေါ့နော်အဲ့တော့သူတို့ပတ်စံနေဘယ်ရရလဲဆိုတော့သူတို့ကကျွန်တော်တို့ဒီပင်လယ်ပြင်မှာဆိုလို့ရှိရင်ငါးဖန်းဆက်လီတွေကိုရစ်တယ်ကျစ်တယ်အဲ့ဒီအကောင်တွေရှေ့ကနေပြီးတော့စီတွေတောင်းတယ်စီတွေတောင်းတယ်ငါးတွေတောင်းတယ်စီတွေဆိုလို့ရှိရင်ပေပါလိုက်တောင်းတယ်အဲ့လိုပေပါလိုက်တောင်းတယ်နောက်တစ်ခုဘယ်ရရလဲဆိုလို့ရှိရင်ဒီလုံခြုံရေးထွက်တဲ့ daily report တွေရှိတယ်အဲ့ daily report တွေကိုသူတို့ကထိန်းချန်ထားတယ်ဒီနေ့လုံခြုံရေးထွက်မယ်10កောက်ပေါ့နော်ထားပါ10កောက်မဟုတ်10မိုင်ပေါ့ဗျာ10မိုင်ဆိုလို့ရှိရင်9မိုင်သွားမယ်9မိုင်ကမသွားတော့ဘူးကြောက်ချတာပြီးရင်အသွားပြတယ်သွားပြပြီးလို့ရှိရင်အဲ9မိုင်စာကိုစီအောင်စားတယ်စီအောင်စားပြီးရင်သူတို့မှ share ဆိုတာရှိတယ်အဲ့လို share ဖွဲ့ပေးရတယ်အာတင်မောပေါ်မှာနေတော့ကျွန်တော်တို့ပင်လယ်ဓားမြလေးလိုပဲတင်မောပေါ်မှာစပွဲပွဲမှာယောမင်းကဘလောက်ယောမင်းကဘလောက်မင်းကဘလောက်ပေါ့သူကသူ့အဆင့်နဲ့သူရတာပေါ့နော်ပတ်စံသူ့အဆင့်နဲ့သူအဲတက်သားဆိုဘလောက်တူတက်ချက်ဆိုဘလောက်အဲ့လိုမျိုးအဆင့်နဲ့ရတယ်သူတို့ကဟိုကျွန်တော်တို့အဲ challenge ကျွန်တော်ကြီးတက်လို့တော့မဟုတ်ဘူးနော်အာမီလို့တော့မဟုတ်ဘူးသူကကြီးတက်ကနည်းနည်းတော့ဟိုပါဖြစ်တယ်သူပေးရဟိုအာမီကတော့သူကတော့သူရရင်အကုန်စားတာပဲနော်တရင်မူကရတာနဲ့သူအကုန်ဝိုက်တယ်အကုန်ကြိတ်တယ်ဘယ်ကောင်းမှမပေးဘူးနော်အဲ့လိုမျိုးပဲရှိတယ်သူကကြီးတက်နဲ့ကြီးတက်ကအဲ့ဒါကွာတယ်အဲ့တော့ကြီးတက်မှလည်းနည်းနည်းလေးပညာတတ်တဲ့ကောင်ကများတဲ့ခါကျတော့ပွားမှလည်းကြောက်တယ်နိအဲ့တော့အကုန်လုံးပေးတယ်ပေးရင်ပေးနေတာသူအစင်သာဖြစ်သွားတော့ထုံးစံလိုဖြစ်သွားတာပေါ့နော်အဲ့မှာသူတို့ပို့ပြီးတော့ပတ်စံရတဲ့နေရာက border line မှာ border line မှာကျွန်တော်တို့ပင်လယ်ပြင်ပေါ့ပင်လယ်ပြင် border line မှာသွားရတဲ့လုံခြုံရေးယူရတဲ့တင်မောတွေကပတ်စံပူရတယ်ဘာဖြစ်လို့လဲဆိုတော့အိန္ဒိယတို့ကျွန်တော်တို့ဘင်္ဂလားဒေ့ရှ်တို့နောက်ပြီးတော့ထိုင်းတို့နော်အဲ့လိုနိုင်ငံတွေကဟိုငါးဖန်းဆက်လေငါးဖန်းဆက်လေမင်းတို့ငါးဖန်းညင်လားငါးဖန်းညင်လားအိဖန်းညင်လားငါတို့ဘက်မှာလာဖန်းငါတို့ဘက်မှာလာဖန်းအဲ့ဆိုလို့ရှိရင်ငါတို့ဘက်မှာလာဖန်းတဲ့အတွက်မင်းတို့ကငါတို့ဘလောက်ပေးရငါးဖန်းငွေပေးရအော်ငါးဖန်းငွေကဘာတွေပေးရလဲဆိုတော့သက်ဆိုင်ရာငွေကြေးသက်ဆိုင်ရာငွေကြေးနောက်ပြီးတော့ဒီပေါ့စီပေါ့နော်စီတွေစီဒီကိုအဲ့လိုပေးပါလိုက်ရတယ်ပြန်ပြန်ရောင်းရင်ရောင်းစားပေါ့နော်ပြန်ရောင်းရင်ရောင်းစားအဲ့ဒါမျိုးတွေလုပ်ရတယ်အဲအဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီပေါ့ပင်လယ်ပြင်မထွက်ရတဲ့ free gate တွေအဲ free gate တွေကြတော့ပတ်စံမရဘူးမရဘူး free gate တွေမှာထိုင်ရတဲ့ကောင်တွေကယာရုကြီးတဲ့ကောင်တွေယာရုကြီးတဲ့ကောင်တွေအဲ free gate မှာက free gate အဲ့လိုမျိုးမဟာယဉ်ရင်ပေါ့ဗျာအဲ့မဟာယဉ်ရင်အဖွဲ့မှာကဘယ်သူမှအလုပ်မလုပ်ခြင်းဘာဖြစ်လို့လဲဆိုတော့အဲ့မဟာယဉ်ရင်ကိုရောက်သွားတဲ့ကောင်တွေကသူကယာရုတက်တော်မှာအကြီးပိုင်းပေါ့နော်အကြီးပိုင်းခေါင်းဆောင်ပိုင်းနေရာပေါ့ယာရုတက်တော်မှာဒီကောင်တွေကဆရာကြီးတွေအဲ့တော့ဒီကောင်တွေကအလုပ်လုပ်ပြပြီဆိုလို့ရှိရင်တော့အောက်ခြေကတိမ်မဲ့တာပြန်လာအဲ့တော့အဲ့ဒါကြောင့်ဘဲမှအဲ့နေရာတွေကိုဘယ်သူမှမသွားခြင်းကြောင့်နောက်ပြီးတော့ပတ်စံမရသူကနိုင်ငံသားသွားလိုက်အဲစီးစီးရပေါ့နော်လှုပ်လိုက်သူကအဲ့ဒါပဲကျန်တာဘာမှလုပ်လို့မရအဲ့တော့တင်မောကတင်မောလွန်းတင်တော့မှာလွန်းတင်ပြီးတော့မှတင်မောချင်းမှာလွန်းတင်တော့မှာအဲ့တော့မှသူကရဘာပစ္စည်းလေးရမယ်ညာပစ္စည်းလေးရမယ်လို့အဲအဲ့တော့မှသူကတနေ့မှာတစ်ချိန်တော့ပဲရတနေ့မှာတစ်ချိန်တော့တင်မောလွန်းတင်တော့မှသူကအဲ့ရနေသူကအခွဲတန်းနေရဒါမျိုးပေါ့နော်ဟောသူကပစ္စည်းဝယ်ရမယ်ပေါ့ပစ္စည်းဝယ်ရမယ်ဆိုအဟောင်းကိုထည့်တယ်အဲအသက်စီရင်ပြတယ်ကျွန်တော်ပြောသလိုပဲဟိုတနေ့ကကျွန်တော်ကွန်တိန်နာပေါ့စတွေ့မှာအဲဟိုပါလေရီတာကအဲအဲ့တိုင်းပဲနော်အဲ့လိုမျိုး
တို့ပြင်ကျင်းထဲတာပေါ့နော်အဲ့တော့မဟာပတ်စံသိမ့်မြောက်လူသိမ့်မသွားခြင်းအဲ့ပတ်စံရတဲ့နေရာခုနကန်ယူရန်သွားတဲ့နေရာတွေပင်လယ်ပြင်မှာအဲလုံချုံကြီးထွက်တဲ့သင်္ဘောတွေအဲ့သင်္ဘောတွေကပတ်စံအသားရပတ်စံရတော့အဲ့ဘက်တွေပဲသွားခြင်းတယ်အဲ့တော့အဲ့နေရာတွေသွားဖို့အတွက်ကိုလည်းငွေနဲ့လိုက်ရတယ်ငွေနဲ့လိုက်ရတယ်ဒါရေထဲမှာဖြစ်ပြနေရနော်အဲ့လိုမျိုးရှိတယ်နောက်တစ်ခုကဘာလဲဆိုတော့နောက်တစ်ခုကဘာလဲဆိုတော့ကျွန်တော်တို့အဲ့အခုဆိုလို့ရှိရင်သင်္ဘောတွေကဒါကျွန်တော်တို့စစ်ပွဲတွေရောက်နေစစ်ပွဲတွေရောက်နေပြီဆိုတော့အမြောက်ပြေးရအမြောက်ပြေးရလို့ရှိရင်အဲ့သင်္ဘောတွေက3လပဲခံတယ်အဲ3လ3လပြေးတာနဲ့အဲ့သင်္ဘောတွေကလွန်းတင်တော့လွန်းတင်ပြီးသင်္ဘောချင်းမှာလွန်းတင်လွန်းတင်ပြီးပြန်ပြီးတော့မှပြန်ပြီးဒီကြက်ခိုင်ပြန်လောက်ရတယ်အဲမလုံဘူးဆိုရင်အဲ့သင်္ဘောကမချောင်တော့အမြုပ်နေမယ်သူကအဲ့လိုမျိုးမလုံလို့မရအောင်အဲ့သူတို့ကလောက်ရတယ်နောက်တစ်ခုကဘာလဲဆိုတော့အဲ့ဒီ free gate တွေဆိုမြန်မာနိုင်ငံမှာစောက်တာပေါ့မြန်မာနိုင်ငံမှာစောက်တော့တန်ပြား site တွေပေါ့နော်သူရှိရမယ်တကယ် free gate တစ်စီးရဲ့ရှိရမယ်တန်ပြားရဲ့ site မပြည့်ဘူးခိုထားတာဆိုတာတန်နေခိုထားတာခိုထားတယ်အဲ့တင်မောစောက်ကလေးကချမ်းသာတယ်ဒါချမ်းသာတယ်အဲ့တင်မောချင်းရကောင်းနေရနော်အဲ့ခိုထားတယ်အဲ့တင်မောတစ်စီးရဲ့တန်ပြားလေးကနေတော့မဟုတ်တာနော်ခိုပြီးတော့မှပို့တဲ့ဟာတွေသူတို့ရောင်းစားတယ်အဲ့တော့ quality မပြည့် quality မပြည့်တော့ပေါက်တယ်ပေါက်တဲ့ခါကျတော့အဲ့လို free gate ကြီးတော့မှာဘာလို့လဲမှလဲဘီလက်မြေနဲ့ဖြားတဲ့တင်မောတွေရှိတယ်နော်ဘီလက်မြေနဲ့ဘီလက်မြေနဲ့အင်္ဂလိပ်ကင်တာဟောအဲ့လိုကောင်မျိုးတွေရှိတယ်နောက်တစ်ခုကျွန်တော်တို့ဒီတင်မောရဲ့ frame တွေပေါ့နော်တင်မောရဲ့ frame တွေကမြန်မာနိုင်ငံမှာလုပ်လို့မရအောင်အဲ့ frame တွေကိုပြန်ပြီးတော့ပြင်မယ်ဆိုတင်မောကိုအဲ့ free gate တွေသူကနှစ်ပိုင်းပိုင်းမလဲရနှစ်ပိုင်းပိုင်းလောက်ပိုင်းလို့ရလောက်တဲ့တင်မောချင်းကမရှိဘူးမရှိတဲ့အတွက်ကြောင့်သူကနိုင်ငံခြားကိုပို့မှရအဲ့ဒီတင်မောတွေကကျွန်တော်တို့ကဒါတော်တော်လေးအချိန်ကြီးဆိုးနေတဲ့အနေအထားတွေရှိနေတယ်ပေါ့နော်တင်မောတွေကနောက်ပြီးတော့ဒီအမြောက်ပြတဲ့တင်မောတွေဆိုမခံနိုင်တော့သူတို့က3လောက်တစ်ခါလွန်းတင်ရမတင်လို့မရဘူးတင်ကိုတင်ရမတင်ပေါက်သွားတယ်အဲ့လိုအနေအထားမျိုးရှိတယ်ဘာလို့လဲဆိုတော့ခိုထားလို့နောက်တကယ်လို့ဒီကျွန်တော်တို့အမြောက်ပြတာတို့ဘာလို့မရှိဘူးဆိုလို့ရှိရင်တော့မှသူက6လတစ်ချိန်ကတော့လုံးဝတင်ကိုတင်ရတယ်အဲ့ဒါမျိုးရှိတယ်အဲ့တော့ဒါကတော့ရေထဲနဲ့ပတ်သက်တဲ့ကျွန်တော်မေးမြန်းစုံစမ်းသိရှိရသမျှပေါ့နော်ဒါလေးပါပဲအဲ့တော့ဟုတ်ကဲ့အဲ့ဆိုလို့ရှိရင်ကျွန်တော်တို့ဗီဒီယိုလေးတစ်ခုလောက်ကြည့်ရအောင်မြင်ပြီပေါ့နော်လောင်နေတဲ့ဟာလေးရောင်းတိုင်းနေသားကြီးအစိုးရအဖွဲ့ကတဲ့လက်နက်ကင်တော့ခုသွားပေမဲ့ပြည်မှုကျွန်းလို့ရင်မရှိတဲ့ PD ရဲ့ကြား15ဦးမှ2ဦးပေါင်း18ဦးကိုမိဘအုတ်ထင်းလူတန်ပြန်လဲအနှံ့ခဲ့ပါတယ်အစိုးရကနေပြီးဂုံမျိုးပါတယ်ဆိုပြီးတော့မှတ်တမ်းလွှာပါတယ်အစိုးရနေထောက်ပံ့တယ်ဆိုပြီးတော့ငွေကြေးတွေထောက်ပံ့တယ်လို့စားနဲ့ရိတ်ခါတွေလည်းထောက်ပံ့လိုက်တယ်ဥပဒေဘောင်တွင်းမှာနေထိုင်ပြီးမိမိကိုထောက်ခံပေးနေတဲ့ပြည်သူကိုတော့မှလုံခြုံအောင်ကာကွယ်မပေးနိုင်ပဲနဲ့ဥပဒေအပြင်မှာကတော့ခုနေတဲ့ PDF တွေကိုလိုက်ရခေါ်နေတာစောက်ရှက်တော်တော်မရှိရလို့ရပဲငိုနေ PDF တွေကိုကြောက်နေပြီလေနော် PDF တွေကိုကြောက်နေပြီလာခဲ့ပါပြန်ခေါ်ရတော့တာပေါ့ဟိုမန္တလေးကကတ်နေပြီလေနော်အဲ့တော့မခေါ်လို့မရခေါ်ရတာပေါ့ကွယ်ဖားတာပေါ့ကွယ်တနာရတာနော်ငုံနိုင်ငံတော်ကြီးခဲနေတဲ့ကနိုင်ငံတော်တည်ငြိမ်အေးချမ်းရေးအတွက်နော်မြို့သားရင်ကြားစီးရေးအတွက်လူကြီးလူကောင်းပေးတာဆိုတာတော့ခိုးသွားတယ်ဗတ်တလီတွေအိမ်ပြန်ခေါ်ရဲအဲ့ဒီအတွက်ကျမတို့ဒီလုံးရက်ပေါ်မှာကျမတို့အတိမတ်ပြုတ်ပေးရဝမ်းမြောက်ဝမ်းသာကတာတူသုံးငိမ့်ပြအောင်ကျမတို့ခေါ်ပေးမယ်ဒါဆိုရင်ကျမတို့ကဘယ်တော့အိမ်ပြန်ရမလဲကျမတို့မှလည်းအိမ်ရှိတယ်ကျမတို့မှလည်းမိသားရှိတယ်ကျမတို့အိုးမဲအိမ်မဲနဲ့မိတို့ကဖတို့ကနေရတဲ့သူတွေဘယ်တော့အိမ်ပြန်ရမလဲတမတော်ကိုထောက်ခံတဲ့အတွက်ကြောင့်တမတော်ကိုချစ်တဲ့အတွက်ကြောင့်ဒီခဲ့ရတဲ့မိသားစုဝင်တွေမိတော်ွယ်ဖတော်ွယ်နေခဲ့ရတဲ့တာသမီတွေရှိတယ်ဘတော့အိမ်ပြန်ရမလဲကျမတို့မပြောင်းကိုထောက်ခံတဲ့ပြည်သူတော်မှပဲကိုထောက်ခံတဲ့ပြည်သူကြတော့ကိုရဲ့ကိုရွာကိုမိသားနဲ့မိသားစုတသက်ဝန်နေနိုင်အောင်လုပ်မပင်းနိုင်ပဲတောခိုးသွားတဲ့ PD ရဲ့ကြောင့်မှဂုံပြူလက်မှတ်ကြီးတောင်ပါလိုက်သေးတယ်ကျမတို့ဂုံပြူလက်မှတ်တွေမမျှော်လင့်ဘူးကျမတို့မလိုချင်ဘူးကျမတို့ငွေကြေးထောက်ပံ့မှုလည်းမလိုအပ်ဘူးကျမတို့ကိုအားကိုကိုရဲ့နော်စက်တက်ထုတ်တဲ့အစားတော့တယ်လေကျမတို့ပို့ပေးနေကြမလို့ပါဘူးကျမတို့မမျော်လင့်ဘူးကျမတို့မျော်လင့်တာကျမတို့မိသားစုနဲ့ကျမတို့ဘတော်အိမ်ပြန်ရမလဲဟမ်တချို့ကြီးကိုရဲ့ကိုရွာမှာကိုအိမ်ကိုအိုးကိုအိမ်ကိုစီးပွားရေးကိုပိုင်လုပ်ငန်းနဲ့နေနေရတဲ့လူတွေကနေပြီးတော့အခုမန္တလေးလိုရန်ကုန်လိုနေရာမျိုးမှာအိမ်ငှားဘဝနဲ့နေနေရတယ်တချို့ကြီးနော်ကိုရဲ့တိုက်တာအိုးအိမ်တွေကိုဆုံးပြီးတော့ရန်ကုန်လိုမန္တလေးလိုအိမ်ဆုပ်လေးမှာငှားပြီးနေရတဲ့လူအများကြီးရှိရဲ့ဘတော်အိမ်ပြန်ရမလဲ။ဘတော်အိမ်ပြန်ရမလဲ။မပြောင်း
Lazy Kepiajima, Lutiama, and let them go there, Loga, D don't call who can yard. Gonzino G. S. Legamaro, like Gonzino G. S. Gonkaya, Tamaru, a cool lazy Yaguatama, see, that's the way I had. Tamaru, my me by she, Mabala, Tamaru, but door ain't yammy. Go, Tokan and Lura, Mabe. Ubi found him, I needed Lura, Mabe. Ubi, a long don't move, my bay, I mean it. Story, I do deal with Layam calling Jan, I'm not crying. จมารุก็ดีเล็กๆน้องน่ะเสร็จได้နိုင်ငံရေးအခင်းရောက်มาနိုင်ငံเนี่ยอ่ะအနေနဲ့ဆိုရလက်ထက်တယ်จมารุတက်မလို့ပြောင်းမောင်းတင်းနေထောက်ခံခဲ့တယ်ဒီအတွက်ကြောင့်မို့လို့ဟိုจมารุကဒီလိုမျိုးလူသိထင်စာပေါ်ပေါ်တင်းနေလုပ်တဲ့အတွက်จมารุမိတွေဖတ်တွေနေရတယ်จมารุတွေเนาะအလုတ်ကခွင့်လန်းနေဆုံးရှုံးရတယ်ပညာရေးခွင့်လန်းနေဆုံးရှုံးရတယ်မိမိရဲ့ရပိုင်ခွင့်စီးပွားရေးလုပ်ငန်းနေဆုံးရှုံးရတယ်
lắm là cô dùng gì luôn cô dùng gì luôn cô bộ có mày thiền luôn nó thâu càng kia đảo hốt được là nó có mày thiền luôn thâu càng kia đảo rồi ai có mùi xù mùi của hộ khám bộ hóa đúc ổn à nó ổn đấy ổn mà có không có miếu này mà chị lưu đấy ạ tâm là vô thâu càng luôn sẽ ta có chết đầy lưu mô lưu thật là dô bị tắc hẳn lại ạ ổn mà đi lưu vô bà không có tâm yêu này lưu nóng đi đảm hộ tu ế nó sẽ khoan này ạ nó khoan này ạ đi lao về đi ạ No, I say Conea, not Conea, de la Betilla. Dino, you lutia gurama, no, D and UGPDS or Hari, a cool lashi, the lands of Italia, Kaya, Ladadamahobu, Kaya, Ladadamu, Amandia, Ladadamu, D. Elia, Ladadamu, Eddie Bidia Gadada. Eddie Bidia Gasona Gabio, EU name, Yama, Lenadi, Dwati, John Kan, Sipina, Dwati, your Turuga Dada. Turuga Dada is where Luidi. Ubama, E. Munema, Ocho Mudia, Dakaya. D. Ocho Mugo. ที่ยกวันเนี่ยหัวไปยกวันเดี๋ยวเราไปตีละเปลี่ยนเมื่อเดือนมิถุนายนตีอย่างผมอ่ะเราดูเรื่องเราอ่ะมองได้อะไรเนี่ยไล่ไปแต่ใจอ่ะเพียงข้อสยามไม่ใช่เราเดี๋ยวตัดตามีอันยาจีสิอ๋อตุสุลูรากะอ่ะรู้ป่ะโอ้ชีคนเนี่ยน้องคนเนี่ยเราตีเรื่องเรามาแต่แข็งอะไรอ่ะเราคุดูป่ะถ้าตุสุลูเช่นเราตั้งนานเราตีเลยตั้งนานเราตีเลยว่ะเราตัวเล็กใช่ไหมแต่แข็งอะไรเนี่ยป่ะ กูพี่เนี่ยเลยบอกตัวเบี้ยจะน่ากะบาปลุเนาะตัวลุงมีส่วนร้ายที่ทักแข่งพี่ได้หรอมาตู้ตู้กูตู้ลุงลุงมีอะไรกูบาปลุลงจมูกมาปีไหนน่าเลยบอกอ๋อวันจุ๊ดจีแล้วเนาะตั้งนานละซะจีไหมมองซูมาพี่ตัวเล็กที่ไม่ยากอันยากจีสิเพราะว่าเอเดียมเพราะว่าเอเดียมที่ลุงเด็กตัวสูงใหญ่เงี้ยกว่าเด็กทักแข่งจีเป๋มาเลยทักแข่งจีเลยจีนู่นละ ปีเดียวเราคุยตอนปีเดียวเราทำไปเจ็บไปบีบยังพอเลยสามเดือนก็เลยทำไปบีเลยแต่เมื่อเราคุยทำกันเราทะเลสูบอีกตั้งแต่ยังเลยรูปเบาเช่าเราเนี่ยต้องยาจอมีตาสูบด้วยสูบยาเลยทำไปเจ็บไปมาเลยไปมาเลยที่คิดแบบจริงมาพอแล้วพอรูดสูบเราไปกังซาตัวละรูปเบาโกรูจอบีอ่ะรูปเบาโกรูจอบอะไรสักเช่นไม่ใช่อะไรเราไปกังซาตัวละ แต่แกดีดูรู้สึกเส้นมันมันเลยก็เอ็นดีเสียโซโจมุดอะไรกูคาดีบีแค่ไหนจะมาดูกองปลาเลยจะมาดูอารมณ์คาดีบีแค่ไหนแค่ไหนด้วยอุ้ยบ่าวเนี่ยมาเอเจ้าส่วนในไทยเนี่ยจะมาดูรู้ดูมีดีด้วยจะมาดูรู้ดั้มเราก็ทักกันเลยด้วยจะมาดูเผยดอกเอ็นดีอย่างมันเลยเบียวจะมาดูทาวดีเจเนี่ยจะมาดูเผยดอกเอ็นดีอย่างมันเลยงั้นเราเอ็นดีเอาเรื่องนี้เนี่ยเราเอ็นดีขอบีมันดีละเนาะ ยี่เอ็ดยาสี่ยี่บีโรมาเนี่ยเราจงจะจงมาตัวท้าบีมั้ยจงมีมั้ยจงสู้สู้พ่อเฮงมาพูดดูเนาะซาเดพี่มั้งเนาะตัวท้าบีมั้ยทีนี้เรามาสู้พ่อเฮงเอาปอดแก่เช่าเปลี่ยวเลยว่าอุ้ยยี่ฮันนี่มาเฟซบุ๊กอันนี้เบียบเป็นซาเลยมันตีกว่าสุดยอดปอดแก่เปลี่ยวเลยว่าเส้นยี่โยมาเจ้าไรบาร์เลยรู้ที่ว่าอะไรรู้เปลี่ยวนี่รู้สู้พ่อเฮงกันเนาะอ่ะทุกบ่มาเช่นยี่มาเว้ยที่กองกว่าเลยบาร์เช่าโลนี่มันตีอยู่เลย ป้าเด็กแก่เลยพี่คนนี้เลยวะเนาะเป็นยังไงเลยพี่คนนี้เลยวะทุกป้ามาเช่นยังไงพี่คนนี้จ้าละเนาะไอ้รู้วะเนาะที่คนนี้ที่คนนี้เพิ่มมาละอ่ะอาตาพี่สกายเนี่ยตัดรวยพี่คนนี้ขาดจ้าละที่คนนี้เจ้ากับพี่ยังไม่รับผิดเนี่ยเนาะชินมั้งโอเคปะทีนี้จะน้อยจะสั่งวะเล่าวะอารมณ์เจ้าอยากได้ไหม